မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ hiking သဘောတူညီချက်ပြတ်မလားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း Editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကောင်းစောမင်္ဂလာပါကိုကျော်ကရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားခဲ့တဲ့ဒီညီနောင်မဟာမိတ်၃ဘွဲ့နဲ့စစ်ကောင်စီတပ်အကြားဖြစ်ခဲ့တဲ့ဒီတိုက်ပွဲတွေကိုဒီတရုတ်ကနေကြားဝင်ပြီးတော့ဖိအားပေးပြီးတော့စာချုပ်ချုပ်ခဲ့ကြတဲ့ဒီ hiking သဘောတူညီချက်ပေါ့ဒါမဲ့ဒီနေ့ဒီအချိန်ကာလမှာရှမ်းပြည်နယ်မြောက်ပိုင်းမှာကမြေပြင်စစ်ရေးတင်းမာမှုတွေဖြစ်နေတာကျွန်တော်တွေ့ရတယ်ဒီ6လတင်ပြည့်ကန်ဒီကာလမှာပဲပေါ့လေဒီစစ်ရေးတင်းမာမှုတွေပောက်ကွဲတော့မဲ့အခြေအနေတွေကိုကျွန်တော်တွေ့နေရတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးပဲအရင်ဆုံးစဆွေးနွေးပြပါအောင် hiking သဘောတူညီချက်ရဲ့အခြေအနေပေါ့လေကိုကျော်ကပြောသွားတဲ့ hiking သဘောတူညီချက်ဆိုတာတော့တရုတ်ကနေပြီးတော့မြန်မာရဲ့ပြိပက္ခဝင်ညှိပေးတဲ့သဘောတူညီချက်ပေါ့နော်တရုတ်ကဝင်ညှိပေးတာအောင်မြင်မယ်လို့ဘယ်သူမှထင်တယ်လဲပေါ့ဘယ်သူမှမထင်ခဲ့ပါဘူးအစောကြီးကတည်းကတရုတ်ကမြန်မာအရေးမှာဝင်ပြီးတော့ညှိပေးလို့ငြိမ်းချမ်းရေးကိစ္စပေါ်ဆောင်ပေးလို့ငြိမ်းချမ်းရေးရသွားမယ်လို့တည်ငြိမ်မှုရသွားမယ်လို့ဘယ်သူမှမယုံကြည်ခဲ့တာမရှိပါဘူးဆိုတော့ဒီ hiking သဘောတူညီချက်လည်းပြတ်မယ်ဆိုရင်ပြတ်သွားမယ်ဆိုရင်တိုက်ပွဲတွေပြန်ဖြစ်လာမယ်ဆိုရင်စစ်ရေးအခြေအနေအခုအချိန်မှာမြေပြင်မှာတင်းမာနေမယ်ဆိုရင်ဟာလားနှစ်ဖက်စလုံးကစစ်တွေပြင်နေတယ်လို့ကျွန်တော်တို့ကြားတာရှိပါတယ်။အဲ့ဒါဆိုရင်ကျွန်တော်တို့အန်ဟောဆန်သတင်းတခုမဟုတ်ဘူးလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်။ဆိုတော့ဒါအပြင်1027စစ်စင်ရလဲနောက်လာမယ့်2လ3လအတွင်းမှာတစ်နှစ်ပြည့်တော့မယ်။ပြန်ကြည့်မယ်ဆိုရင်ဒီစစ်စင်မှာလဲဘယ်သူကနောက်ကွန်ရလက်တွေဘယ်သူပါခဲ့တယ်လဲဆိုတာလေအများစုကတုံးသက်ပြီးသားဖြစ်ပါတယ်အဲ့ဒါတော့တရုတ်ပဲဖြစ်တယ်နောက်တစ်ချက်အရေးကြီးတဲ့အချက်ပေါ့နော်အဲ့ဒါပါလဲဆိုတော့မြေပြင်မှာစစ်ရေးအခြေအနေပြန်ပြီးတင်းမာလာတယ်နှစ်ဖက်စလုံးကစရိုးစစ်တွေကိုပြင်ထားတဲ့အချိန်မှာပဲတရုတ်အစိုးရကလည်းမြန်မာစစ်တပ်ကိုပဲဗဟိုပြုပြီးတော့အာယုံပြုပြီးတော့စဉ်းစားတဲ့အတွေးခေါ်တယ်ဒီနေ့ထိရှိနေသေးစေဖြစ်တာကိုကျွန်တော်တွေ့ရဖြစ်ပါတယ်မှန်ပါတယ်ပြီးခဲ့တဲ့ရက်ပိုင်းကအခြေအနေတွေကိုကြည့်မယ်ဆိုလို့ရှိရင်မြေပြင်မှာဟာဒီတင်းမာမှုတွေတော်တော်လေးဖြစ်နေနှစ်ဖက်တင်းမာမှုတွေတော်တော်လေးဖြစ်နေတာတွေ့ရတယ်စစ်ပြင်နေတာတွေကိုလည်းကျွန်တော်တို့တွေ့ရတယ်ဒါနှစ်ဖက်လုံးကပြင်နေကြတာပေါ့နော်ဒါပေမဲ့ hiking နဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှိရင်တော့စစ်တပ်ကတော့ hiking သဘောတူညီချက်ကိုဖောက်လိုက်တယ်လို့ဒီ TNL ကပြောတာပေါ့ဘာကြောင့်လဲဆိုတော့ဒီမိုးမိတ်မှာရှိတဲ့ TNL တက်တွေအပေါ်စစ်တပ်ကဒီဘုံကျဲတိုက်ခိုက်လိုက်တာတွေရှိတယ်အဲ့မှာဒဏ်ရာရသွားတာတွေလည်းရှိတယ်ပေါ့နော်ဒီဟာနဲ့ပတ်သက်ပြီးတော့ပဲ hiking ကပြတ်တော့မလားဆိုတဲ့အခြေအနေတွေဖြစ်လာတာဘာလို့လဲဆိုတော့မြေပြင်မှာလည်းဟလာဒီစစ်တပ်ကဒီလားရှိုးကိုအထိုင်တက်အမာကန်လို့ချလိုက်တာကိုတွေ့ရတယ်ဆိုတော့အဲ့ဒီမှာဘာတွေလောက်ထားလဲဆိုတော့လက်နက်ကြီးတွေတက်ဆင်ထားတာတွေရှိတယ်နောက် drone တက်တွေပြင်ထားတာတွေရှိတယ်လို့ဒီဟလာမြေပြင်စန့်ကျင်ဘက်တက်တွေကကျွန်တော်တို့ပြောတာရှိတယ်အဲ့မှာဆိုလို့ရှိရင်လာဒီတရုတ်နိုင်ငံကထုတ်တဲ့ drone တွေလာရုရှားကလာတဲ့ drone တွေကိုစစ်တပ်ဘက်ကနေပြီးတော့ပြင်ထားတာတွေရှိတယ်လက်နက်ကြီးတွေနဲ့ချိန်ထားတာတွေရှိတယ်နောက်ပြီးတော့ကိုယ်ခိုင်ကလို့ပြန်ရွှေ့လာတဲ့ဒီတက်တွေပေါ့နော်လက်နက်ချလာတဲ့တက်တွေကိုရှေ့တန်းနေမှာဒီစစ်စင်ရေးမြေပြင်တွေမှာဖြန့်ကျဲချထားတာရှိတယ်လို့ဒီပြောတယ်ဒါပေမဲ့တစ်ဖက်မှာလည်းလာ TNL MNDA နဲ့ဒီပြည်သူ့ကာကွယ်ရေးတပ်တွေကလည်းလာရှိုးကိုဝိုင်းလိုက်ပြီးဝိုင်းထားပြီပေါ့နော်ဝိုင်းထားတဲ့အတွက်ကြောင့်ဒီစစ်မြေပြင်အခြေအနေကတော်တော်လေးကိုနှစ်ဖက်တင်းတင်းမာမာရှိနေတယ်ဒီသဘောတူညီချက်ကတက်မြေပြင်မှာလှုပ်ရှားမှုတွေကနေ့စဉ်နဲ့အများရှိနေတယ်လောလောဆယ်ကခုနပြောလို့တင်းမာပြီးတော့ပောက်ကွဲမဲ့အနေအထားကိုရှိနေတယ်ပေါ့ဘာကြောင့်လဲဆိုလို့ရှိရင်ဆိုမနေ့ကကျွန်တော်ရတဲ့သတင်းအချက်လက်တွေရဆိုလို့ရှိရင်လာစစ်တပ်ကနေပြီးတော့ဒီတီဘောကိုသွားတဲ့လမ်းပေါ့လေနမ်တူကနေတီဘောကိုလာတဲ့လမ်းကိုလမ်းကြောင်းတွေကိုဖြတ်ပလိုက်တာပေါ့နော်ဒီဘော်ဒူဇာနဲ့ဖြတ်ပြီးတော့ဒီတီဘောဘက်ကိုဝင်လို့မရအောင်ဖြတ်လိုက်တာတွေရှိတယ်ဒီနေ့မနေ့ဒီကြာတာပရိနေ့မနေ့ပိုင်းပေါ့လေဒီနေ့မနေ့ပိုင်းမှာကျွန်တော်ထက်ရတဲ့ချက်လက်တွေရဆိုလို့ရှိရင်ဒီမိုင်းရောဘက်ကနေလာရှိုးလာတဲ့လမ်းကိုပါထပ်ပြီးတော့ဖြတ်တောက်လိုက်တယ်လို့ပြောတယ်ပေါ့ဆိုတော့ဒီစစ်စင်ရေးအခြေအနေတွေမြေပြင်အခြေအနေတွေကဒီပြစ်တော့မလားဟလားထိတွေ့တိုက်ပွဲတွေဖြစ်တော့မလားဆိုတဲ့အခြေအနေကိုဒီမြေပြင်မှာတုံးတက်နေကြတာရှိတယ်ပေါ့လေဆိုတော့ပြောရမယ်ဆိုရင်တော့တင်းမာမှုကတော့တော်တော်လေးကိုမြင့်တက်နေတယ်လို့ပြောလို့ရတာပေါ့မြေပြင်အခြေအနေကဟုတ်ကဲ့ဟုတ်ကဲ့
ကဲ့ဒီအခြေအနေနဲ့ပတ်သက်ပြီးတော့နောက်တစ်ခုသွားပြီးတော့တွေ့တာဗောလေဒီတရုတ်ရဲ့မြန်မာပေါ်မှာသဘောထားအခြေအနေနဲ့ပတ်သက်ပြီးတော့ပြောတဲ့ဆောင်းပါးလေးတစ်ပုဒ်ဖတ်ရပါတယ် Nikkei Asia မှာဗောလေဆိုတော့တရုတ်ကဒီမြန်မာစစ်တပ်ကိုအလျှော့ပေးမှာမဟုတ်ဘူးဆိုတဲ့ဟာမျိုးဗောလေဒါပေမဲ့ဒီစစ်တပ်ရဲ့အနေနဲ့ဒီလက်ရှိပြိပက္ခတွေကနေထွက်မယ်ဆိုလို့ရှိရင်ထွက်ပေါက်ကရွေးကောက်ပွဲဖြစ်တယ်ဆိုတာမျိုးဒီပြောထားတာသုံးသပ်ထားတာတွေ့ရတယ်ဆိုတော့ဒီပေါ်မှာရောဘယ်လိုသုံးသပ်မိလဲကောင်းဆုံးအဲ့ဆောင်းပါးရစိတ်ဝင်စားဖို့ကောင်းတာပေါ့နော်အဲ့ဆောင်းပါးကြောင့်မပြောခင်မှာကျွန်တော်ပြောချင်တာပါလဲဆိုတော့ခုနကကိုကြော်ခပြောသွားသလိုပဲလာရှိုးမှာ drone တွေပြင်ထားတယ်ဆိုတဲ့ကိစ္စပေါ့ဆိုတော့အဲ့ drone တွေကိုလည်း2029စစ်စင်ရေးမှာဆိုရင်လည်းဟလာအဲ့ drone တွေကိုပဲတရုတ်ကလည်း drone တွေကိုပဲသုံးပြီးတော့တိုက်ခဲ့တယ်ဆိုတဲ့ဟလာရေးသားချက်တွေတွေ့ရှိချက်တွေကျွန်တော်တို့ရှိခဲ့တာဖြစ်ပါတယ်ဆိုတော့ဒုနာပြောသလိုပဲတရုတ်ကတော့နံပါတ်3နဲ့သူကတော့သားဆိုတာပြောင်းနေပြီကစားတာပေါ့အဲ့တော့ခုနကဆောင်းပါးမှာယွန်ဆန်းကအဲ့တော့ဒီ think tank ပေါ့နော်တရုတ်မျိုးသမီးယွန်ဆန်းကလည်းရေးတဲ့မြန်မာနဲ့ပတ်သက်တဲ့တရုတ်ရဲ့ policy ကိုရေးတဲ့အခါမှာနံပါတ်1ကတော့တရုတ်ကမြန်မာပြည်ကိုကြည့်တဲ့အခါမှာမြန်မာတက်မတော်ကိုမြန်မာစစ်တပ်ကိုပဲဗဟိုပြုပြီးစဉ်းစားတယ်ဆိုတဲ့အချက်ပေါ့အဲ့အရေးကြီးတယ်လို့ကျွန်တော်ထင်တယ်ဘယ်တော့မှပြည်ပကနေဖြစ်နေပါစေတကယ်မှာတော့လွန်ခဲ့တဲ့နှစ်ပေါင်း20အတွင်းမှာမြန်မာနိုင်ငံရေးထဲမှာဆက်ပြီးတော့ပူးဆောင်တဲ့အခန်းကဏ္ဍမှာရှိနေတာကတော့မြန်မာစစ်တပ်ပဲဆိုတဲ့နံပါတ်1ချက်ပေါ့နံပါတ်2ချက်ကတော့မြန်မာပြည်ဘက်ကနေပြီးတော့အခုထွက်ချင်နေဆိုရင်တော့ထွက်ပေါက်ကတစ်ခုတည်းပဲရှိတယ်အဲ့ဒါကတော့ရွေးကောက်ပွဲပေါ့နော်ရွေးကောက်ပွဲကိစ္စကိုလည်းမကြသေးခင်ရပဲစစ်ကောင်စီကြီးကဲနေပြောခဲ့တာတွေရှိတယ်ဒီနှစ်ထဲမှာလုပ်မယ်နောက်နှစ်မှာလုပ်မယ်ဆိုရကျွန်တော်တို့အတန်တွေပြန်ရှားရတယ်ပြီးတော့တကောင်စင်းစစ်မယ်ဆိုတဲ့အားတွေပေါ့နော်ဒီနှစ်ထဲမှာတကောင်စင်းအပြီးစစ်မယ်ဆိုတဲ့အားတွေပြန်ကြားရတယ်ဆိုတဲ့အခါကျရင်တော့စစ်ကောင်စီအနေနဲ့ရုပ်ောက်ပွဲကိုဒီနှစ်ထဲမှာနောက်နှစ်ထဲမှာအပြီးလုံးမလားဆိုတဲ့အတန်တွေမိခွန်းတွေပြန်ထွက်လာတာကိုကျွန်တော်တို့တွေ့ရတယ်ဖြစ်ပါတယ်မြန်မာပြည်မှာ stability ကိုတယောက်ကလိုတယ်မြင်ချင်းတယ်ဆိုတော့ stability ဆိုတော့တည်ငြိမ်မှုပြောတာပေါ့နော်တည်ငြိမ်မှုရှိအောင်လည်းမြန်မာစစ်ကောင်စီကနေစ조사ပြနေတာတွေ့ရတယ်ဆိုတော့အဲ့ဒါဖြစ်ခဲ့ပြီဆိုရင်နံပါတ်3ရွေးကောက်ပွဲလုပ်နိုင်မယ်ပေါ့ရွေးကောက်ပွဲကဘာလဲလို့ပြန်ကြည့်မယ်ဆိုရင်အဲ့ order ကနေပြီးအဲ့think tank အမျိုးသမီးကနေပြောထားတာတော့ရွေးကောက်ပွဲကနိုင်ငံရေးရထွက်ပေါက်တစ်ခုပဲဖြစ်တယ်လို့သူကသုံးသပ်ထားတာဖြစ်ပါတယ်ဆိုတော့နောက်အရေးကြီးတဲ့ test ကတော့ဒီနေ့ဒီချိန်ဒီလက်နက်ကင်တိုက်နေတဲ့အုပ်စုတွေဟာ PDF NUG ထူးသဖြင့် EROA ကိုပြောတာပေါ့သူကအခုချိန်ဒီမြို့ကြီးပြကြီးတွေကိုမထိနိုင်သေးဘူးဆိုတဲ့အချက်ပဲသူကအဲ့ဒါကိုထောက်ပြသွားတာကျွန်တော်တွေ့အဲ့ဒါတရုတ်ကအဲ့လိုမြင်နေပေါ့နော်ဆိုတော့နောက်ဆုံးအချက်တစ်ခုကတော့လက်လက်ရတဲ့အချိန်နဲ့စပြီးဒီနေ့ဒီချိန်ထိမြန်မာနိုင်ငံရနေမှာထွက်တာကတော့မြန်မာစစ်တပ်ပဲဖြစ်တယ်ဒါကြောင့်အနာဂတ်မှာလည်းမြန်မာစစ်တပ်ပဲဆက်ပြီးတော့ဘိုးပြုတ်ပြီးတော့ရှိနေမယ်ဆိုတဲ့အချက်ကိုသူကနေပြီးတော့အာဂီလုပ်သွားတာရေးပြသွားတာဖြစ်တယ်ဆိုတော့စစ်တပ်ကထွက်သွားမယ်ဆိုတော့စစ်တပ်ကနိုင်ငံရေးထွက်သွားမယ်ဆိုတော့မဖြစ်နိုင်ဘူးပေါ့နော်အဲ့ဒါကိုသူကပြောတာပေါ့နော်အဲ့ဒီမှာအရေးကြီးတဲ့ချက်ကတော့ NUG ကိုသူက mention လုပ်ထားတယ် NUG နဲ့တခြားတိုက်ကနေကအနောက်နိုင်ငံရဲ့ဩဇာအာဏာတွေပါနေမယ်ဆိုရင်တော့တရုတ်တွေစိုးရင်စရာဖြစ်တယ်ဆိုတဲ့ကိစ္စပဲဖြစ်ပါတယ်ဆိုတော့ဒါကိုတရုတ်ကမလိုလားဘူးဆိုတာကိုသူရဲ့ဆောင်းပါးထဲမှာထည့်သွင်းရေးသားထားတာကိုတွေ့ရတယ်သူကဘာကိုသတိပေးလဲဆိုတော့မြန်မာအတိုက်ခံတွေဘက်ကနေပြီးတော့လွန်ခဲ့တဲ့နှစ်3နှစ်မှာပြောခဲ့တာတွေဆွေးနွေးခဲ့တာတွေစေကူးရင်ခဲ့တာတွေရှိတယ်အဲ့ဒါကတော့မြန်မာအပြောင်းလဲဖြစ်ဖို့အတွက်တရုတ်ကိုအားကိုးရမယ်တရုတ်ရဲ့ရက်တီချက်ကမြန်မာအတိုက်ခံဘက်ကရက်တီမလားဆိုတဲ့အချက်ပေါ့အဲ့ဒီအချက်ကလည်းမဖြစ်နိုင်ဘူးဆိုတော့စာရေးသူကနေပြောသွားတာဖြစ်ပါတယ်ဟုတ်ကဲ့ဒီရှမ်းပြည်နယ်မြောက်ပိုင်းကကိစ္စတွေရက်သွားအောင်ကြားဝင်ခဲ့တဲ့တရုတ်ရဲ့လောက်ရဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပဲဝေဖန်တာတွေကတော့ကြီးကျယ်ရှိခဲ့တာပေါ့လေအဲ့ချိန်ကနေအခုချိန်ထိပေါ့ဆိုတော့တရုတ်ကတော့ဒီသူ့အကျိုးစီးပွားအတွက်တစ်ခုတည်းကိုပဲကြည်တယ်မြန်မာပြည်သူတွေနဲ့မြန်မာနိုင်ငံအကျိုးစီးပွားကိုမကြည့်ဘူးအဲ့ဒီပုံမှာပဲသူကချိန်ပြီးတော့ကစားရတယ်ဆိုတဲ့သုံးသက်ချက်တွေရှိတာပေါ့နော်မမှားပါဘူးဟုတ်ကဲ့ဆိုတော့အခုရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်နေတဲ့အခြေအနေပေါ့အခုလာရှိုးနာတဝိုက်ကပောက်ကွဲတော့မယ်အခြေအနေတွေနဲ့ပတ်သက်ပြီးတော့ရောဒီသူ့ရဲ့ hiking သဘောတူညီချက်ပေါ့နော်စာချုပ်ကိုသူကဆက်ပြီးတော့တီအောင်ဖိအားပေးအောင်မလားပေးနိုင်အောင်မလားထိနိုင်မလားဒီပေါ်မှာဘယ်လိုသုံးသပ်မိလဲဆိုတော့အကျိုးစီးပွားကိစ္စပြောမယ်ဆိုရင်တော့အဲ့ဒီဆောင်းပါးမှာဆောင်းပါးရှင်ကမသိလို့လားတမင်တက်ခြံခဲ့တာလားတော့မသိဘူးတရုတ်ရဲ့အကျိုးစီးပွားကိုလုံးဝထည့်မပြောခဲ့ဘူးမြန်မာနိုင်ငံတရုတ်ရဲ့အကျိုးစီးပွားတွေ1960 80 80 90ဒီချိန်ဒီနေ့အချိန်ထိ
တရုတ်ရဲ့မြန်မာနိုင်ငံပေါ်မှာနိုင်ငံရေးဆွတ်ဖက်မှုစီးပွားရေးဆွတ်ဖက်မှုသူ့ရဲ့အကျိုးစီးပွားရေးဆွတ်ဖက်မှုတွေဘယ်လောက်ရှိတယ်ဆိုတဲ့ကိစ္စကရေးတဲ့သူကဒီ think tank ကလုံးဝရှင်းပြမသွားတွေ့ရအဲ့တော့တစ်ဖက်ဆောင်နေနိုင်တာပေါ့နော်ပြောချင်တာမြန်မာပြည်မှာတရုတ်ကဘာကြောင့်ဒီလိုရွေးကောက်ပွဲကိုဖက်ပေါက်တစ်ခုအနေနဲ့မြင်နေလဲစစ်တပ်ကိုဆက်ပြီးရှိနေစေခြင်းသေးလဲစစ်တပ်ကပဲဆက်ပြီးရှိမယ်ဆိုတော့ဘာကြောင့်ဖြစ်တယ်လဲအိန္ဒိယနိုင်ငံအနေနဲ့ပြောတာနော်ဘာကြောင့်လဲဆိုတော့သူ့ရဲ့အကျိုးစီးပွားလေအဓိကအဲ့ဒါကိုဒီ order ကရေးတဲ့သူကထည့်ပြီးတော့ mention မလုပ်ခဲ့ဘူးဒါကတော့စိတ်ဝင်စားဖို့ကောင်းတယ်လို့ကျွန်တော်မြင်တယ်အဲ့တော့ခုနကိုကျော်ကပြောခဲ့တဲ့မေးခွန်းပြည့်တယ်2029မှာရက်ခဲ့တယ်ရအောင်လဲကုတ်ဆွဲပြီးတော့တရုတ်ကပဲအားလုံးကိုနှစ်ဖက်စလုံးခေါ်ပြီးတော့ဟလာကုမင်းမှာတွေ့ခဲ့တယ်အမှန် hiking hotel မှာလုပ်ခဲ့တာဖြစ်တဲ့အတွက်ကြောင့် hiking the board တူညီချက်ဆိုပြီးကျွန်တော်ထွက်ခဲ့တာဖြစ်ပါတယ်တရုတ်ကအဓိက2029စစ်စင်ရေးကိုတရုတ်ကမီးစိမ်းပြခဲ့တယ်ဆိုတာကိုနိုင်ငံသတင်းစာတွေမှာ AR တွေမှာအသေးချာရေးခဲ့ပြီးသားဖြစ်တယ်ဘာဖြစ်လို့လဲကျွန်တော်တို့ပြောနေတဲ့ကြားဖြန့်အပစ် butchering မှာမြန်မာစစ်ကောင်စီရဲ့ collaboration နဲ့ခေါ်တဲ့ပူးပေါင်းမှုကိုမရတဲ့အတွက်ကြောင့်တရုတ်ကနေပြီးမြန်မာ punish လုပ်တာ punish လုပ်တယ်ဆိုတာသင်ခန်းစာပေးတာဆိုမြန်မာစစ်ကောင်စီကိုသင်ခန်းစာပေးတဲ့အနေနဲ့မြန်မာစစ်ကောင်စီကိုသင်ခန်းစာပေးတဲ့အနေနဲ့ဟိုဘက်ကသူလက်နက်ပေးထားတဲ့သူထောက်ခံထားတဲ့နေဆက်မှာရှိတဲ့အဖွဲ့တွေကိုသူကနေပြီးတော့မီးစိမ်းပြပြီးတိုက်ခိုင်းတာဒါပေမဲ့သူလိုချင်တဲ့ရီမန်းချက်ကိုရောက်တဲ့အခါမှာအဲ့ဒီအုပ်စုတွေအကုန်လုံးကိုသူရက်ခိုင်းတယ်တစ်ဖက်ကလည်းစစ်ကောင်စီကလည်းသူ့ကိုဒူးထောက်ပြီးတောင်းပန်တယ်ဒီဟာကိုရက်ပေးဖို့တောင်းဆိုတဲ့အခါမှာသူရက်ပေးခဲ့တယ်ဒါသူ့အကုန်လုံးသူ့ရဲ့အကျိုးစီးပွားတွေပဲသူ့ရဲ့အကျိုးစီးပွားတွေပဲပါတယ်ဆိုတော့ကျွန်တော်တို့သိပြီးသားဖြစ်တယ်ဆိုတော့တရုတ်အကျိုးစီးပွားဘယ်လောက်ပါတယ်လဲကျွန်တော်မေးကြမယ်ဆိုပြောကြမယ်ဆိုရင်ကျွန်တော်တို့တစ်ခါတော့ကိုဟန်လေးရေးခဲ့ဘူးတဲ့ကာတွန်းကိုကျွန်တော်ကြည့်လို့ရတယ်အဲကာတွန်းတွေကအများကြီးရှိတယ်ဆွဲခဲ့တဲ့ drawing တွေကာတွန်းတွေအများကြီးရှိအဲ့ဒီမှာကျွန်တော်ပြောချင်တာတစ်ခုရှိလို့ကိုဟန်လေးထုတ်ခဲ့တဲ့စာအုပ် Divine Humor လို့ခေါ်တယ်အဲ့ဒီမှာနံပါတ်1မှာကျွန်တော်ထုတ်ခဲ့တယ်မှာဒီဟာကိုကြည့်မယ်ဆိုရင်ကျွန်တော်တွေ့ရတယ်မကြည့်မန္တလေးမြို့ကြီးပါတဲသွားတာတစ်ပင်နေခုတ်သွားတာမဟုတ်တစ်ပင်နေခုတ်သွားတာလားဆိုပြောမှဆိုဒါကိုကြည့်မန္တလေးမြို့ကြီးပါကားတော့တင်ပြီးတော့ပါသွားတယ်တရိတ်ဆန်နေလားဒီမြန်မာအမျိုးသမီးတွေကျွန်းတစ်တွေကျွန်းတစ်တွေပြီးတော့ကြောက်စိမ့်နေပြီးတော့ rare out လို့ကျွန်တော်တို့ခေါ်နေတဲ့ဒီရှားပါမြေတတ်ထုတွေရှားပါတတ်ထုမြေတွေရှားပါတတ်ထုမြေတွေပြီးတော့တယံဇာရပစ္စည်းတွေအကုန်လုံးကိုယူသွားတာကဘာလို့လဲအမေရိကလားထိုင်းလားမလေးရှားလားစင်ကာပူလားဖိလစ်ပင်းလားဘရူနိုင်းလားမဟုတ်ဘူးတရုတ်နိုင်ငံယူသွားတာလုံငန်းနှစ်ပေါင်း30တွေမှာတရုတ်နိုင်ငံယူသွားတာဘာတွေလဲကျွန်တော်တို့ကပြောအဲ့ဒါကိုဒီကတ်တုံးကပြတာဒီကတ်တုံးတစ်ချက်တည်းနဲ့ကျွန်တော်တင်တယ်ဆိုလိုမုန်1000ဆိုလိုမုန်2000မြောက်ပါတယ်ဒီကာတွန်းကိုကြည့်မယ်ဆိုရင်တော့ဟလာတမိုင်းတစ်ပတ်ပြန်လဲတယ်လို့တောင်ပြောလို့ရနေတယ်တရုတ်ကသူ့ရဲ့အကျိုးစီးပွားပေါ်မှာစဉ်းစားနေတာအကုန်လုံး right ဆိုတော့အဲ့တော့ကြောင့်တရုတ်ကဘာအကျိုးစီးပွားမှမရှိဘဲနဲ့မြန်မာပြည်မှာဝင်ပြီးတော့ပါနေဆိုတော့ကျွန်တော်လုံးဝလက်ခံလို့မရအဲ့ဒါပြောတာပါအဓိက point အဲ့ဒါပဲဘာကြောင့် hiking သဘောတူညီချက်ရခဲ့တယ်လဲဘာကြောင့်1027ရက်ခဲ့တယ်လဲဘာကြောင့်စစ်ကောင်စီနဲ့ဟလာဒီဇင်ဘာလမှာနော်ဗိုလ်ချုပ်ကြီးမြတ်ထုံးနဲ့အတူမြန်မာဘက်ကဗိုလ်ချုပ်ကြီးမြတ်ထုံးပြီးတော့တရုတ်ကိုယ်စားလှယ်နဲ့အတူနော်ကြောက်ဖြူအထူးဒေသကြီးနဲ့စိတ်ကန်းကိုပြန်လဲပြင်ဆင်တဲ့စာချုပ်ကိုဘာလို့ချုပ်ဆိုသွားခဲ့ရတယ်လဲတရုတ်ရဲ့အကျိုးစီးပွားကြောင့်ပဲလေဒါလည်း1027စစ်စင်ရေးရက်ဖို့တဲတန်စစ်တပ်ကစူးစမ်းနေတဲ့အချိန်မှာဒါကိုပေးလိုက်တာဒါကြောင့်ပြောချင်တာကတော့မြန်မာစစ်ကောင်စီကိုမြန်မာစစ်တပ်ကိုတရုတ်ကပေးတဲ့ message ကရှင်းပါတယ်ဒီအောင်ရက်စေခြင်းငါတို့အကျိုးစီးပွားတဲ့ဘာတွေရနိုင်မလဲဆိုတာသူကမေးခဲ့တာပဲဖြစ်တယ်အဲကျွန်တော်ပြီးခဲ့တဲ့ပတ်တွင်မှာတခုရှိတယ်ဘာလဲဆိုတော့ဒီမြစ်ဆုံရေကာတာကိစ္စပြန်ဆနိုင်မယ်ဆိုတဲ့ကိစ္စတယ်အဲ့တော့ဒါနဲ့ဒီကိစ္စမှဆိုရင်လည်းမြစ်ဆုံရေကာတာကိုပြန်ဆနိုင်မှုအတွက်ရေကာတာကိုဒီဆောင်းတက်ကမှာအချိုးစားပြင်ပေးမယ်ဟလာရေကာတာကိုနှိမ်ပေးမယ်ဆိုတဲ့သတင်းတွေကျွန်တော်ထွက်လာတာရှိတယ်ဒါဘာကြောင့်လဲတရုတ်ရဲ့အကျိုးစီးပွားကိုဘယ်လိုလုပ်ရမလဲဘယ်လိုတိဆောက်ရမလဲဆိုတော့တရုတ်ဘက်ကတောင်းဆိုသလိုမြန်မာဘက်ကလည်းဘယ်လိုသူ့ကို serve လုပ်ရမလဲဆိုတော့သူ့ရဲ့အကျိုးစီးပွားမြန်မာဘက်ကလည်းသိတယ်မြန်မာစစ်ကောင်စီတခုတည်းမဟုတ်ဘူးတိုင်းသားဘက်ကလည်းသိပြီးသားဖြစ်တယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့ကအကျိုးစီးပွားတော့ကျွန်တော်တို့မေ့လို့မရအောင်လက်တွေ့သဘောရဟိုကအဲ့ဒါအကျိုးစီးပွားမှာပဲအခြေခံအကျိုးစီးပွားမှာအခြေခံတယ်ဆိုတာဖြစ်ပါတယ်ဆိုတော့ပေါ့ဖို့ကြီးရဲ့လောက်ရက်ကဘသူတေငတေမိုင်ပြီးတော့သူ့ရဲ့အကျိုးစီးပွားသာလင်ဗราဏအဓိကပေါ့ဒီသဘောကိုသွားတာပေါ့အဲ့တော့ကျွန်တော်တို့ကပြန်ပြောရမယ်တရားအားထုတ်
တရုတ်အားထား တရုတ်အားထားဟာလားအဲ့ဒါကိုကျွန်တော်တို့လွန်ခဲ့တဲ့နှစ်ပေါင်း20 30မှာကျွန်တော်ပြောခဲ့တယ်ရေးခဲ့တယ်ဟာလားအခုစားတရားအားထုတ်တရုတ်အားထားကိုမြန်မာစစ်တပ်တခုလည်းမဟုတ်တော့ဘူးဒါလက်နက်ကင်ထားတဲ့ဟာလားတိုင်းသားတွေကဆိုအဲ့လိုမျိုးဖြစ်သွားတယ်သူတို့လည်း get under pressure မှာသူတို့အလုပ်လုပ်ရတာဖြစ်တယ်လက်တွေ့သဘောအရဆိုရင်တော့တရုတ်အနေနဲ့မြန်မာစစ်ကောင်စီကိုဆက်ပြီးထောက်ခံနေဆိုတာဒီကတော့အံ့ဩစရာမဟုတ်ဘူး။ဘာကြောင့်လဲသူ့ရဲ့အကျိုးစီးပွားကြောင့်ပဲမြန်မာပြည်ရဲ့သယံဇာတာတွေကိုသူစုပ်ကိုင်နေဖို့အတွက်ဆက်ပြီးရနေဖို့အတွက်အဓိကနံပါတ်1သူ့ရဲ့အကျိုးစီးပွားနံပါတ်2ကတော့မြန်မာနိုင်ငံမှာအနောက်ကိုလိုလားတဲ့ဒီမိုကရေစီလိုလားတဲ့အစိုးရတွေဖြစ်မလာဘူးသူ့ရဲ့လိုလားချက်လို့ကျွန်တော်မြင်တယ်။အဲကြောင့်နှစ်ဖက်စလုံးကိုသူကစားနေမှာအဖွဲတစ်ခုလုံးသူကစားထားမှသူကသူ့ရဲ့အကျိုးစီးပွားကာကွယ်နိုင်မယ်ဆိုတဲ့သဘောပေါ့နော်။အဲကြောင့်ကျွန်တော်ပြန်မေးခွန်းထုတ်ချင်တာခုန stability လို့တည်ငြိမ်မှုကိုလိုချင်နေဆိုရင်အဲ့တည်ငြိမ်မှုမရှိအောင်ဖန်တီးကြတာဘာလို့လဲဆိုတော့တရုတ်ကိုယ်တိုင်ကမြန်မာနိုင်ငံမှာတည်ငြိမ်မှုမရှိအောင်ဖန်တီးတဲ့ပုံစံမျိုးဖြစ်နေတာကိုကျွန်တော်တို့တွေ့ရတယ်ဟုတ်လားပြန်ကြည့်မယ်ဆိုရင်လေဟုတ်လားတိုင်းသားနယ်ထဲမှာလည်းတရုတ်ကနေပြီးတော့တရုတ်စီးပွားလုပ်ငန်းရှင်တွေကနေပြီးတော့လုပ်ငန်းတွေအများကြီးရခဲ့တာရှိတယ်ခုနကျွန်တော်တို့ပြောခဲ့တဲ့ကျွန်းသစ်ကိစ္စတွေrare earth ကိစ္စတွေကြောက်စိမ်းကိစ္စတွေရှိတယ်ဒါအပြင်နာဝရနာဖတ်စစ်ဆိုရခင်မှာဆိုလဲစီမံကိန်းအကြီးတွေရသွားတာဘယ်လိုလဲကြည့်ရင်တရုတ်ပဲဖြစ်တယ်။ဘာရခဲ့လဲကြောက်ဖြူရင်တဲ့စီမံကိန်းရခဲ့တယ်။မြစ်ဆုံစီမံကိန်းရခဲ့တယ်။နောက်ပြီးတော့လက်ပတောင်းကျင်းနေစီမံကိန်းသူရခဲ့တယ်။အဲကြောင့်ကျွန်တော်ပြောချင်တာကဟလာဟိုတရုတ်ရဲ့အကျိုးစီးပွားတွေအများကြီးမြန်မာပြည်မှာရှိတယ်။ဆိုတော့ဒီနေရာတို့ထိန်းချုပ်ထားတဲ့နေရာထိန်းချုပ်ထားတဲ့သူတွေကလည်းမြန်မာစစ်တပ်နဲ့တိုင်းသားလက်နက်ကိုင်တွေဖြစ်တယ်။အဲ့နှစ်ဖွဲ့လုံးနဲ့သူကဆက်သွယ်ပူပေါင်းရတယ်။ဘာကြောင့်လဲသူ့အကျိုးစီးပွားကိုကာကွယ်ဖို့အတွက်ဖြစ်တယ်။ဆိုဒါပေမဲ့ပြန်ကြည့်မယ်ဆိုရင်တော့ဒီနေ့ဒီချိန်ဒီကျွန်တော်တို့ကောက်ခဲ့တဲ့စစ်တမ်းတွေရောတခြား resurvey လုပ်ခဲ့တဲ့စစ်တမ်းတွေရာဆိုရင်2024စစ်တမ်းတွေရာဆိုရင်တော့မှဒီနေ့ဒီချိန်ဒီမြန်မာပြည်သူလူထုကတရုတ်ပေါ်မှာယုံကြည်မှုမရှိဘူးဆိုတဲ့အချက်ကအဓိကပဲ။အဲကြောင့်ကျွန်တော်ထင်တာကအခုဆောင်းပါးတွေမှာရေးနေတဲ့ဆောင်းပါးတွေမှာအဓိကမပြောတာက discount လုပ်ပြီးမပြောဘဲနေတာကမြန်မာလူထုကတရုတ်ပေါ်မှာဘယ်လိုရှိလဲဆိုတဲ့သဘောထားကြံခဲ့တာပဲအရေးကြီးတယ်တင်တယ်မြန်မာလူထုကဒီနေ့ဒီချိန်ဒီတရုတ်ပေါ်မှာယုံကြည်မှုမရှိဘူးဆိုတဲ့ချက်ပဲဖြစ်ပါတယ်ဟုတ်ကဲ့ကိုယ်ဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်ပါဒါတိုက်ပွဲတွေဖြစ်နေတဲ့အချိန် February မှာဟုတ်တယ်ပြောတယ်ဟုတ်နောက်ပြီးတော့အဲ့မှာတရားဝင်တွေဖြစ်လာတယ်ဒါတော့ဒီအားကြီးကြည့်ရမယ်အဲ့ဒါက12လပိုင်းဆိုတိုက်ပွဲဖြစ်နေအကြီးကျယ်ဖြစ်ပြီးတော့စခန်းတွေဆုံးရှုံးနေတဲ့အချိန်အဲ့ဒါအေးရရေးဘူးတာဟုတ်တယ်ရေးဘူးတယ်စစ်ကောင်စီကြီးကဲနေပြောခဲ့တာတွေရှိတယ်ဒီနေ့ထဲမှာလုပ်မယ်နောက်နေ့မှာလုပ်မယ်ဆိုရင်ကျွန်တော်တို့အတန်တွေပြန်ချားရတယ်ပြီးတော့ဟလာစက်တန်တော့ပြဿနာမရှိဘူးဒီကစက်တန်ပြီးတော့တကောင်စင်းစစ်မယ်ဆိုတဲ့အားတွေပေါ့နော်ဒီနေ့ထဲမှာတကောင်စင်းအပြီး